ထိုင်းနိုင်ငံရဲ့မြို့တော်ဘန်ကောက်ကိုလာမဲ့အပတ်မှာပိတ်ဆိုရေးစီမံကိန်းအတွက်ထောက်ခံတဲ့အနေနဲ့စိုးရစန့်ကျင်ရေးဆန္ဒပြသူတွေဟာအစိုးရရဲ့လုပ်ငန်းဆောင်တာတွေကိုတားမြစ်ဖို့နဲ့အ धिक လက်မှတ်တွေကိုပိတ်ဆို့ဖို့ဇန်နဝါရီလ9ရက်နေ့ကဆူယုံနေကြပါတယ်။အစိုးရစန့်ကျင်သူတွေကရောထောက်ခံသူတွေကပါရေကုံရေကမ်းတိုက်ပွဲဝင်မယ်လို့ပြောဆိုထားပေမဲ့စစ်တပ်ထိပ်တန်းဗိုလ်ချုပ်ကြီးကလည်းနိုင်ငံရေးကိုဝင်ရောက်ဆက်ဖက်ဖို့ညှင်းဆို့ထားပါတယ်။ဒါကြောင့်ဝင်ကြီးချုပ်ရဲ့အနေထားကမရေမရာဖြစ်နေတာပါ။ထိုင်းနိုင်ငံဟာလွန်ခဲ့တဲ့82နှစ်အတွင်း အောင်မြင်တဲ့ဆစ်အာနာသိမ်မှု18ကြိမ်ဖြစ်ပွားခဲ့ပူပါတယ်။နောက်ဆုံးအာနာသိမ်မှုကတော့လက်ရှိဝန်ကြီးချုပ်ရဲ့အကူပြည်ပရဲ့ဝန်ကြီးချုပ်ဟောင်းတက်ဆင်ကို2006ခုနှစ်မှာအာနာသိမ်မှုဖြစ်ခဲ့ပါတယ်။ဇန်နဝါရီလ16ရက်နေ့မှာထိုင်းနိုင်ငံတက်မရော်နေအတွက်တင်ကားရီနဲ့တခြားစစ်ဘက်ဆိုင်ရာပစ္စည်းတွေကိုဘန်ကောက်မြို့ရဲကိုရှင်းပြောင်းလာနေတာကိုနောက်ထပ်အာနာသိမ်မှုဖြစ်လာမလားဆိုတဲ့စိုးရိမ်မှုတွေရှိနေပါတယ်။လက်တတော်ဆန္နာပြမှုတွေကတော့အချိန်အမြင့်ဆုံးကာလာကလူ200အထိဆန္နာပြခဲ့ကြတာဖြစ်ပြီးများသောအားဖြင့်ကတော့ငြိမ့်ငြိမ့်ချမ်းချမ်းပြီးဆုံးခဲ့တာပါ။ဒီဇင်ဘာလ26 ဒီကတော့ရွေးကောက်ပွဲမှပုံတင်ရုံအပြင်ဘက်ကရုံးရင်ဆန့်ခတ်မှုအတွင်းအမည်မသိတနက်သမားတွေကအချိန်အရည်အတွက်တော်တော်များများပိတ်ခတ်ခဲ့လို့ရဲနေရောက်တဲ့တခြားလူနှစ်ယောက်တိတ်ဆုံးခဲ့ပါဗါရီလ14ရက်နေ့မှာတော့အစိုးရအစအုပ်တွေဘေကင်းရီးနဲ့မတီမငိမ့်မှုဖန်တီဖို့အာထုံးမှုကိုတာစီရီစစ်တက်ကကြောက်ထောက်နောက်ခံပေးထားတဲ့ရဲအင်အား1000ကိုဘန်ကောက်မြို့လမ်းမတွေပေါ်မှာတာဝန်ချထားမယ်လို့အာနာပိုင်တွေကပြောပါရ အင်ဆောင်အစိုးရဝန်ကြီးချုပ်ရင်လက်ရှင်နဝက်ကတော့ဖေဖော်ဝါရီလ၂ရက်နေ့မှာရွေးကောက်ပွဲကျင်းပဖို့ပြောဆိုထားပါဗျာ။ဒါပေမဲ့ထိုင်းနိုင်ငံရဲ့ကြေးလက်လူစင်ရဲ့အများစုရှိတဲ့မြောက်ပိုင်းနဲ့အရှိမြောက်ပိုင်းတွေရဲ့ကြောထောက်နောက်ခံနဲ့ရွေးကောက်ပွဲနိုင်မဲ့အလားလားရှိနေတာမို့ဆန္နာပြသူတွေကသူတို့ကိုယာဒုက္ကณีဆင်ပေစေခြင်းနေကြတာပါ။အစိုးရရဲ့ထင်ပေါ်ကြော်ကြាយမှုဘာသာတွေကိုလက်ရှိဝန်ကြီးချုပ်ရဲ့အကူပြည်ပရောက်ထိုင်းဝန်ကြီးချုပ်ဟာတက်ဆင်ရှင်နဝက်ကကြိုးကင်ထိန်ချုပ်နေတာဖြစ်ပြီးဒီမိုကရေစီစနစ်ကိုအပြည့်အနာစာတွေဖန်တီးနေတာလို့ဆန္နာပြသူတွေကပြောပါဗျာ။ အစိုးရအနေမှာလဲရွေးကောက်တင်မြောက်ခံမဟုတ်တဲ့ပြည်သူ့ကောင်စီနဲ့အစားထိုးစေခြင်းနေပါတယ်။